Hello everyone, welcome back. အားလုံးပဲမင်္ဂလာပါဆုလေးရှိပါရှင်။ဆိုရ hacker vlog တင်ပေးပါဆိုပြီးပြောထားကြတာအရင်ဟိုမှာကြာနေပေါ့နော်။ရိုက်ပြမယ်နဲ့မရိုက်ပြဖြစ်တာအခု hacker vlog လေးလုပ်ထားပါတယ်ရှင်။ဒီနေ့ vlog လေးကတော့ဆုရဲ့ဒီကလေးမွေးပြီးရဲ့နောက်ပိုင်းမှာသပင်ကျွတ်တာတွေတက်တာအောင်ဘယ်လိုလုပ်လဲဆိုတော့ hacker လေးကိုပြထားပါတယ်။ကလေးမွေးပြီးမှမဟုတ်ဘူးပေါ့နော်။ပုံမှန်တာမန်သပင်ကျွတ်တဲ့သူတွေဆိုလို့ရှိရင်လည်းဒီ vlog လေးကိုကြည့်နိုင်ပါတယ်။ဆုရအစကတည်းက hacker product တွေအများကြီးအရန်စမ်းတဲ့သူတွေမှာပါတယ်ပေါ့နော်။အဲ့ဒီထဲကနေမှအခုဒီသပင်ကျွတ်တာတက်တာတဲ့ product တွေကိုရွေးပြီးတော့ဆုလက်တလောလဲသုံးပြီးတော့အဆင်ပြေနေတဲ့ product လေးတွေကိုသုံးပြထားပါတယ်။ဒါတွေကတော့ဆုရဲ့ hair care တွေကြီးပဲပေါ့နော်တော်တော်များများဒီအောက်တဒံပဲမပါအောက်တန်းရေမွေးတွေဒါမှကလစ်တွေပါတယ်အဲ့လိုမျိုးပါသေးရဲ့ဒီမှာဒါတွေအကုန်လုံးက hair care နဲ့ပတ်သက်တဲ့ပစ္စည်းတွေကြီးပဲဘလောက်တောင်မှဒီစပယ်အတွက်အရန်ဝယ်လဲဆိုတာအဲ့တော့ vlog လေးဆက်ကြည့်ကြမယ်နော်ပထမဆုံး pre shampoo အနေနဲ့ဒီ Miley Rosemary oil ကိုသုံးပါမယ်ဒီကအခုနောက်ပိုင်းတော်တော်လေးနာမည်ကြီးလာပြီတော်တော်များများလဲသုံးနေကြရပေါ့နော်ဆွေရတာဆိုလို့ရှိရင်ဒုတိယမြောက်ပလင်းမှာသူကဥယျာဉ်ပြအတွက်သီးသန့်သုံးတဲ့ hair oil ပါသူကသပင်ကျွတ်တာတက်တာတယ်သပင်ရှည်တာမြန်တယ်ဆိုပြီးတော့နာမည်ကြီးပါတယ်သပင်ကျွတ်လဲတကယ်တက်တာတယ်လို့ဆွေရတော့ထင်ပါတယ်ဥယျာဉ်ပြမှာလိမ့်ပြီးတော့နှိမ့်နေပေးပါမယ်နောက်ထပ်စံသားအနေနဲ့ကတော့ဒီHas avocado oil ကိုသုံးနေပါတယ်လောလောဆယ်မှာတော့ထောပတ်သီးစီပေါ့နော်ဒီဟာကရွှေနဝင်းထောပတ်သီးစီဖြစ်ပါတယ်ဆွေရစံသားကျန်းမာဖို့အတွက်အစီတွေမျိုးမျိုးပြောင်းသုံးနေပေါ့နော်ဒီတစ်ခါမှာတော့ထောပတ်သီးစီကိုပြောင်းပြီးတော့သုံးထားပါတယ်ဒါလေးလည်းကောင်းပါတယ်စပင်ကျွတ်တာတော်တော်လေးတက်တာလာတဲ့ဒီလောက်ပဲပါတော့တယ်ပေါ့နော်အရင်တော့ကကလေး9လ6လလောက်တော့ဆိုလို့ရှိရင်စပင်ကအရန်ကိုကျွတ်တာပေါ့နော်စပင်တက်ချလိုက်တိုင်းလဲစပင်တွေကကျွတ်ပြီးတော့ပါလာတာစပင်နှက်ပြီးသွားပြီဆိုလို့ရှိရင်တော့အချိန်တစ်ခုခဏလောက်ထားလိုက်ပါမယ်။ခေါင်းလျှော်ရည်ကဒီတစ်စိတ်ကိုသုံးနေတာသူ့ထဲမှာ biotin ပါတယ်ဆိုလို့ပေါ့နော်။ဆွေရဒီစပင်ကျွတ်တာတက်တာတဲ့ shampoo ရှိုင်းနဲ့ဒီတစ်စိတ်ကိုတွေ့တာနဲ့ဝယ်ပြီးတော့သုံးဖြစ်သွားတာပေါ့နော်။သုံးလာတာခေါင်းလျှော်ရည်တစ်ဘူးလုံးကုန်ကန်နေပြီစပင်ကျွတ်လည်းတက်တာတယ်လို့ခံစားရပါတယ်။စပင်ကျွတ်တက်တာစီတဲ့ခေါင်းလျှော်ရည်တော်တော်များများပျော်စေးပေါင်းစေးမပါဘူးပေါ့နော်။အဲဒါကြောင့်မို့လို့ပျော်စေးတော့မဟုတ်ပေါင်းစေးတစ်ခုခုပြန်သုံးပေးပါတယ်။ခေါင်းလျှော့ပြီးပြီဆိုလို့ရှိရင်တော့သပင်6မြန်အောင်လို့ဒီ header ဝယ်လေးနဲ့ပတ်ထားပေးပါဒီဟာလေးရဆွေအရင် vlog မှာလည်းပြောခဲ့ပူပါတယ်ဆွေသုံးတာတော်တော်လေးကိုကြာနေပေါ့နော်ပြီးရင်တော့ dryer မှုပါမယ်ဒါလေးကတော့ခေါင်းလျှော့ပြီးရင်လိမ့်နဲ့ ordinary က multi peptide hair serum မျက်စိရဲ့ဝင်ဝိုင်းပြချင်စောအားကြီးပြီးတော့မျက်စိရဲ့ဝင်ဝိုင်းသူကသပင်ထူဖို့အတွက်သုံးရတဲ့ hair serum လေးပေါ့နော်ခေါင်းလျှော်ပြီးရဲ့ချိန်မှာသပင်မဆိုးမချောက်ချိန်မှာဥယျာဉ်ပြားကိုသုံးပေးရပါ multi peptide ပါတာကြောင့်မို့လို့ဥယျာဉ်ပြားကိုကျမတန်ဆွမ်းစေတယ်သပင်ထူစေတယ် baby hair လေးတွေမြန်ပြန်ပေါက်စေတယ်ပေါ့နော်ဒါကတော့ခေါင်းလျှော်ပြီးရင်သပင်ညှိတတ်တဲ့သူတွေသုံးတဲ့ဒီ wet brush ပေါ့နော်သပင်ရည်ဆိုတဲ့ချိန်မှာသပင်ညှိတတ်တယ်ဆိုလို့ရှိရင်တော့ဒီလိုမျိုး wet brush တီးတန့်ဝယ်ထားသင့်ပါတယ်အဲ့တော့မှသပင်ရှင်းတဲ့အခါမှာသပင်တွေပြတ်သွားတာကိုတတ်တာစီပါတယ်ငကိုသုံးနေတာတော့ဒီ Olaplex ရဲ့ hair oil ပေါ့နော်အခုကုန်းသွားလို့ဒီ Jisoo ရဲ့ honey infused oil လေးကိုသုံးနေတယ်ဒါလေးလည်းအဆင်ပြေတယ်ကြိုက်တယ်ကောင်းတယ်ပေါ့နော် hair oil ကိုအဓိကအားဖြင့်စံသားတွေရဲ့အဖျားမှာသုံးပေးသင့်ပါတယ်ဒီမဲ့ကြည့်ပါအောင်သပင်ကျွတ်အရန်တက်တာသွားလက်တွေ့ပါတမြင်ပဲပါလာတွေ့လားအရင်တော့ဆိုလက်နဲ့တက်ချလိုက်တာနဲ့လေသပင်တွေအထက်လိုက်ကြီးကိုပါလာတာသပင်ကိုလက်နဲ့တက်လိုက်တိုင်းသပင်တွေပါလာလို့လေစိတ်ညစ်တဲ့သူတွေရှိလားမသိဘူးဆွေကအလောက်ထိကိုကျွတ်ခဲ့တာပေါ့နော်အခုဆိုလို့ရှိရင်တော်တော်လေးတက်တာသွားပြီမလို့ဆွေ sharing လုပ်ပေးရပါဒါကတော့ဆွေလက်ရှိသုံးနေတဲ့ B ပါ GHD က B ပေါ့နော်ဒါလေးက weight လေးလဲပါတော့ကြတော့ဖီးလို့တော်တော်လေးကောင်းလို့အဆင်ပြေလို့ပြပေးရပါအတုတွေလည်းရှိရကြောင်းမို့လို့အတုမဝယ်မိအောင်တော့တေချာလေးသတိထားပါနော်ကောင်းဖီးကောင်းလေးတွေကဖိလိုက်လို့ရှိရင်သပင်ပြတ်မထွက်သွားဘူးပြီးတော့ဥယျာဉ်ပြမနာဘူးသူကနဲ့သူပဲရှင်းပေးသွားရပေါ့နော်ကျွတ်စရာရှိတဲ့သပင်တွေကတော့သူကသူကျွတ်သွားတာပေါ့ဒါကတော့ Dyson Airstream ဝယ်ထားဆိုတော့လေပုံသွင်းဖြစ်တယ်ပေါ့နော်တခါလေအလုပ်ရမ်းရှုပ်တဲ့နေ့ကျရင်တော့လေပုံမသွင်းဖြစ်ပါဘူးဒီတိုင်းပဲလေးမှုတ်ပြီးတော့ကြာအမြန်သွားလိုက်တာပေါ့ဒီနေ့ကတော့ vlog လေးရိုက်တာဆိုကြတော့သပင်လေးပုံသွင်းပြထားတာပါဆွေစပင်လေးတွေကတော်တော်ရှည်လာပြီအရင်တော့ဆိုဒီလောက်မရှိဘူးအခု hair care ကိုတေချာလုပ်တဲ့ချိန်မှာစပင်ကရှည်လာတယ်ဒါကတော့ Jisoo ကိုဝယ်တော့ဆွေရဆက်လိုက်လေးဝယ်ထားဆိုကြ hair perfume လေးပါလာတယ်တခါမှမသုံးပြဘူးအခုမှပထမဆုံးစပြီးတော့ try ကြည့်မှာမထင်ထားဘူးမှုေးတယ်စပင်ကလေဆွေရ hair care တွေသုံးနေတော့ကြာဒီလိုမျိုးရေမွေးတွေမလိုဘူးလို့ထင်ထားတာဒါပေမဲ့အဲ့လိုစပင်လေးကလေမှုေးပြီးတော့တင်းတင်းလေးဖြစ်သွားတာမှုေးလိုက်တာ
အဆင်ပြေတယ်နောက်ဆိုလို့ရှိရင်ခေါင်းလျှော်ပြီးတိုင်းဒီ hair perfume လေးသုံးတော့မယ်ကလေး6လကျော်ရဲ့နောက်ပိုင်းမှာဆီယာတီ Pragna Care ရဲ့ new mom ကိုပြောင်းပြီးတော့တောက်ပါတယ်သူကမိခင်အတွက်လည်း collagen ပါတယ်လို့ပြောတယ်ဒါလေးဟာနောက်ရက်ထိသပင်ကကိုယ် hair တွေဖြစ်နေတာကိုပြထားတာပါလက်နဲ့တက်ချလိုက်လို့ရှိရင်လည်းဒီမဲ့ကြည့်ပါတမြင်းမပါမလာတော့ဘူးတွေ့လားသပင်ကျွတ်တာအရန်တက်တာနေပြီဆိုတာကိုပြတာပါဒါကတော့ဆုရဲ့သပင်ကျွတ်တက်တာတဲ့အပြင်သပင်မှာအရှိမြန်စီတဲ့ hair care vlog လေးပဲဖြစ်ပါတယ်လိုက်တုံးကြည့်ပါအဆင်ပြေမယ်လို့မျှော်လင့်ပါတယ်ရှင် Thank you so much for watching see you in the next video bye